ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ပါဝင်တဲ့နှင်းစည်းဆွဲတဲ့ခြင်းလေးဖြစ်ပါတယ်အဲ့ဒီခြင်းကိုကျွန်တော်ကတကယ်ချင်းဒီနေ့လေးဆိုထားပါတယ်အဲ့ဒီခြင်းလေးကို Sukura bangeye, ela masusu kanai